ဒီကနေ့မှာတော့အသက်65နှစ်မှာလေးမွာပူမွေးဖွားခဲ့တဲ့ကဘာကျော်မျိုးသမီးတယောက်ရဲ့ဇာတ်လမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။အခုနောက်ပိုင်းအမျိုးသမီးတတော်များကအသက်30နဲ့40အရွယ်မှာကလေးမွေးတာကအထူးဆန်းတော့မဟုတ်တော့ပါဘူး။အမျိုးသမီးတွေဟာအရင်ဦးဆုံးအလုံးလောက်ကြပြီးတော့နောက်တော့မှပဲကလေးယူကြတာဖြစ်ပါတယ်။ဒီကနေ့ပြောပြပေးသွားမယ့်အမျိုးသမီးကတော့တခြားလူတွေရဲ့ဝေဖန်မှုတွေကိုလစ်လျူရှုကာအငိမ့်စားယူပြီးမှပဲမိခင်တယောက်ဖြစ်လာဖို့အတွက်အဆုံးဖြတ်လိုက်တာဖြစ်ပါတယ်။2015ခုနှစ်မှာဆိုရင်ကမ္ဘာအသက်အကြီးဆုံးကုန်းဝန်တဲ့ဟာလေးမွာဘူးကိုမွေးဖွားခဲ့တာပါ။သူမလေးမွာဘူးမမွေးခင်ကတည်းကနာမည်ကြီးလူတီများနေခဲ့တာဖြစ်ပါလိမ့်။သူမဟာကလေးအလွန်ချစ်တတ်တဲ့လူဖြစ်ပြီးတော့ပင်စင်မယူခင်အထိမူလတန်းပြဆရာမှလောက်ခဲ့ပါလိမ့်။သူမစီမှာတာသမီ12ယောက်လည်းရှိခဲ့ပြီးတော့မြေဝေတောင်ရနေပြီဖြစ်ပါလိမ့်။2005ခုနှစ်မှာပဲအငိမ့်စားယူခဲ့ပြီးမမျော်လင့်ပဲနဲ့နောက်ထပ်ကလေးယူဖို့ဆုံးဖြတ်လိုက်ပါလိမ့်။သူမရဲ့ဆုံးဖြတ်ချက်တွေကြောင့်ဂျာမနီတခွင်လုံးမှရှိတဲ့လူတွေကအံ့အားသင့်ခဲ့ပါလိမ့်။အသက်55နှစ်ရှိနေပြီဖြစ်တဲ့အငိမ့်စားမျိုးသမီးကတခွေခန်းတက်မှာတရီတဲပြီးတော့ကျမ်းမာနဲ့ကလေးတအုပ်ကိုမွေးဖွားနိုင်ခဲ့တာကြောင့်အလုံးကိုအံ့အားသင့်စေခဲ့ပါလိမ့်။လူရဲ့ကတော့သူမရဲ့တဆွတ်ထိုးဆန်မှုကိုအပြစ်တင်ကြပြီးကလေးအတွက်တာဝန်မဲ့တဲ့လောက်ရလို့ဆိုကြပါလိမ့်။ဒါပေမဲ့သူမကတော့စိတ်ဓာတ်မကျသွားခဲ့ပါဘူး။အင်တာဗျူးတွေဟောပြောပွဲတွေဖိတ်ကြားခံခဲ့ရပြီးတော့သူမရဲ့အသက်အရွယ်နဲ့ပတ်သက်လို့အရှက်ရတာမျိုးမပြခဲ့ပါဘူး။ဒါပေမဲ့ဝေဖန်တွေကိုသူမကမကြခင်မှာပိုလို့တော့အံ့အားသင့်စေအောင်မှဖြစ်ပါလိမ့်။ကိုနေအကြမှာအငဲဆုံးသမီးလေးကညီမလေးတယောက်လိုရှင်တဲ့အကြောင်းသူမကိုပြောပြပါရင်ဒီလိုနဲ့ပဲအသက်64နှစ်အရွယ်မှာပဲ14ချိန်မြောက်ကိုဝန်ဆောင်ဖို့အတွက်သူမကဆုံးဖြတ်လိုက်တာပါဒါပေမဲ့ပြဿနာကြီးတစ်ခုကတော့အမျိုးသမီးရဲ့အသက်ဖြစ်နေပါရင်သူမဟာတွေးဆုံးမိဖြစ်ပြီးတော့တဘဝအတိုင်းကလေးမရနိုင်တော့ပါဘူးမျိုးလူတန်းရှင်ကဂျာမနီမှာတရားမဝင်ပါဘူးဒါကြောင့်မျိုးမပွားနိုင်တဲ့အမျိုးသမီးဝင်အနေနဲ့တခြားနိုင်ငံကိုတွားပြီးတော့ကူတာဖို့လိုအပ်မှာဖြစ်ပါရင်ချက်သမရနိုင်ငံကယူကရိန်းတို့လိုမျိုးအရှေ့ဥရောပကစေဘက်ဆရာဌာနဝေဟာအမျိုးသမီးဝေကိုအသက်အကန့်အသတ်မရှိမိခင်နဲ့ဖြစ်လာနိုင်စေဖို့အတွက်ကူညီပေးပါရည်။ဒါကြောင့်သူမကကီယက်မှာရှိတဲ့ဇယုံတစ်ခုမှာမျိုးအောင်ထားတဲ့အလူရှင်မျိုးဦးအစားထိုးကုတမှုကိုခံယူဖို့အတွက်ဆုံးဖြတ်လိုက်ပါရည်။ကံကောင်းထောက်မဆွာနဲ့ပဲတရီတားလောင်းလေးဟာသူမရဲ့တဲ့အိမ်မှာအမြင့်တွယ်သွားခဲ့ပါရည်။အန်ဒီယဝေကိုရှော့ရှာနိုင်ဖို့အတွက်မျိုးစေ့တစ်စေ့လောက်တာထားဖို့ဆရာဝန်တွေကအကြံပြုခဲ့ပါတယ်။တကယ်လို့များ၄ယောက်စလုံးကိုမွေးလိုက်မယ်ဆိုရင်တော့ကလေးဝေမှာပေါင်ချိန်မပြည့်တာ၊ချူချတာစတဲ့အန်ဒီယဝေရှိနိုင်တယ်လို့ဆရာဝန်တွေကတော့ပြောပါတယ်။ဒါပေမဲ့အမျိုးသမီးကတော့ဒီလှုပ်ထုံးလုံနိဝေကိုငင်းဆို့ခဲ့ပြီးကလေး၄ယောက်စလုံးကိုမွေးဖွားဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဒါကမစင်မရှင်စိတ်ဒါမှမဟုတ်မိခင်ဘဝရဲ့တာယာမှုကိုတွေးကြုံခံစားလို့စိတ်ပြင်းပြနေတာကြောင့်လို့ထင်နေပါတယ်။နောက်ထပ်ကလေးဝေကိုအရန်ချစ်လို့ပဲလားနာမည်ကြီးရှင်လို့များကမ္ဘာကင်းတဲ့ဆန်ရှင်မတန်းဝင်ဖို့အတွက်စန္ဒရှိနေလို့လားလို့ထင်နေပါရဲ့အမျိုးသမီးကသူမရဲ့ကိုယ်ဝန်ကိုတူတူအဝတ်နဲ့လှုပ်ဆောင်ခဲ့ပြီးတော့သူ့ရဲ့ကလေးဝေကောင်ကြိုတင်အတိမပေးခဲ့ဘူးလို့ဆိုပါရဲ့ဘိုက်ကြီးလာတဲ့အခါမှာတော့ပတ်ဝန်းကျင်မှာရှိတဲ့လူတွေကအပြတ်တဘောဆောင်တဲ့ဝေဖန်မှုတွေကိုပေးလာကြပါရဲ့ဆရာဝန်တွေကလည်းဒီအတက်အရွယ်မှာကိုယ်ဝန်ဆောင်တာကနှလုံးပေတိုးစီးရှိုးပြဿနာတွေရှိနိုင်ပြီးတော့အန္တရာယ်များတဲ့အကြောင်းပြောပြပါရဲ့ဒါပေမဲ့အမျိုးသမီးကတော့ကိုယ်ဝန်တခြားလို့နေကောင်းကျမ်းမာကဆရာဝန်တွေပြောတဲ့ကျမ်းမာရဲ့ပြဿနာတွေမကြုံခဲ့ပါဘူး2015ခုနှစ်မေလ19ရက်နေ့မှာဆိုတော့ယောက်ျားလေး3ယောက်နဲ့မိန်းကလေး1ယောက်ကိုမွေးဖွားခဲ့ပါရင်ကလေးငယ်ဝေကိုတတ်မှတ်ရမတိုင်မီ15ပတ်အလိုမှာခွဲပြီးတော့မွေးဖွားခဲ့ပါရင်ကလေးဝေအလုံးဟာတိတိလေးပဲဖြစ်ပြီးတော့အလေးရှိ1ကီလိုဂရမ်အောက်လောက်ပဲရှိပါရင်ကလေးငယ်ဝေရဲ့ကျန်းမာရေးအတွက်အထူးကျန်းမာကုသဆောင်မှာနှစ်ပတ်ကြာနေခဲ့ပါရင်ကလေးမွေးပြီးနောက်ဘာလင်ကနေသူ့ရဲ့တာသမီးဝေရှိရာမြို့ငယ်လေးကိုပြောင်းရွှေ့နေခဲ့ပါရင်သူရဲ့တချို့ကလေးတွေကသူ့ရဲ့အရှုပ်တော်ပုံကိုဝန်ဆက်လမ်းကြောင့်သူမကိုအဆက်အသွယ်ဖြတ်သွားကြပါရင်သူမအပေါ်မီတယောက်ရဲ့စိတ်ဝင်စားမှုကလည်းအတော်ကလေးကိုများလာပါရင်ယာယီကလေးထိန်းဝင်တဲ့အသက်14နှစ်အရွယ်လီလာဟာသူမကိုကူညီပေးခဲ့ပါရင်သူမကတခြားမိခင်တွေလိုပဲအခက်အခဲတွေကြုံနေရတယ်လို့ဆိုပါရင်သူမအတွက်ကလေး၄ယောက်စီလက်တွန်းလဲကိုလည်းတည်ဖို့ခက်တယ်လို့သူ့ကိုတူလဲခွဆိုင်ဖို့အတွက်အချိန်မရှိတလို့ဖြစ်တယ်လို့ဆိုပါရင်ကလေးတွေကတပိပိနဲ့ပြေးလွှာဆော့ကစားတတ်တဲ့အရွယ်ရောက်လာပြီဖြစ်ပါရင်ဒါပေမဲ့ကလေးတွေဟာမဖြစ်ရှင်းရသေးတဲ့ကျမ်းမာရေးပြဿနာတွေရှိနေတယ်လို့သတင်းထောက်ကတော့ပြောပြပါရင်အမွာထဲကယောက်ျားလေးတယောက်စီမှာဆိုတော့အယိုးအကျော်စစ်ကုတဖို့လိုအပ်နေပြီးမိန်းကလေးတယောက်ကလည်းမျက်မှန်လိုအပ်နေပါရင်မိခင်ဖြစ်သူကသူ့ရဲ့ကလေးတွေအတွက်အားမလျှော့ဘဲနဲ့သူ့အားသူကိုးဖို့အတွက်ကြိုးစားနေပါရင်နောက်တော့ပြဿနာတွေကိုမငြီးဘူးပဲဖြစ်ရှင်းပြန်တော့မြို့တော်ကိုပြန်သွားဖို့စီစဉ်ခဲ့ပါရင်အသက်50ကျော်အရွယ်မှာကိုဝန်ဆောင်တာကတာမန်ဖြစ်စေမဟုတ်ဘူးဆိုတော့သဘောတူရမှာဖြစ်ပါလိမ့်မင်းသမီး Bridge Jensen ကအသက်54နှစ်အရွယ်မှာသူမရဲ့ပင်စမမြောက်ကလေးကိုမွေးဖွားခဲ့တာပါ Janet Jensen နဲ့ Inbor Cardo ကလည်းအသက်50နောက်ပိုင်းမှာပဲကလေးမွေးဖွားခဲ့ကြတာဖြစ်ပါလိမ့်ဒီလိုမျိုးနောက်ကျမှကိုဝန်ဆောင်တာမျိုးအတွက်အမျိုးသမီးတွေကိုသူတို့ရဲ့တက်တီအတွက်ရှီမွန်းတာမျိုးရှိတယ်လို့ကလေးပဲအတွက်ထဲ့တွင်စဉ်းစားဖို့မရှိတဲ့တကူကောင်းဆန်တဲ့လောက်ရလို့လဲဆွဆွဲပြောဆိုကြပါလိမ့်စိတ်ပညာရှင်တွေဆရာဝန်တွေလူအဖွဲ့အစည်းအနေနဲ့ဒီလိုမျိုးမိခင်တွေကိုဘယ်လိုမျိုးဆက်ဆံပေးရမလဲဆိုတာမဆုံးဖြတ်ရသေးပါဘူးဒီလိုမျိုးတက်ကြီးကိုဝန်ဆောင်မျိုးသမီးတွေကိုလူအဖွဲ့အစည်းကပံ့ပိုးပေးတင်တယ်လို့ထင်ပါသလားပြည့်ရထင်မြင်ချက်ကို comment ထဲမှာဝင်ရောက်ရေးပြီးသွားနိုင်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ